နေ့ရက်စဉ်ဘုရားသခင်နှင့်တွေ့ထိခံစားခြင်းမလ5ရက်ဘုရားသခင်ကိုသိကြွန်းခြင်းသာဝရအသက်ဟူမူကားမှန်သောဘုရားသခင်တစုတည်းဖြစ်တော်မူသောကိုရောကို၎င်းစေလွတ်တော်မူသောယေရှုခရစ်ကို၎င်းသိကြွန်းခြင်းသည်ယောဟန်အခန်းကြီး19အငယ်3အတွေ့အကြုံအားဖြင့်ဘုရားသခင်ကိုသိကြွန်းခြင်းသည်ဓမ္မပညာပြဌာန်းစာအုပ်မှဘုရားသခင်အကြောင်းသိကျွမ်းခြင်းထက်လွန်စွာကွာခြားလျက်ရှိသည်။တမန်ကျမ်းစာအရဘုရားသခင်နှင့်အတွေ့အကြုံမရှိဘဲသင်သည်ဘုရားသခင်ကိုသိကျွမ်းသည်ဟုသင်မဆိုနိုင်ပါ။ဖိလိပ္ပိအခန်းကြီး3အငယ်10မှ30။တမန်ကျမ်းစာသိပညာသည်အတွေ့အကြုံအမြဲပါဝင်ပါသည်။တမန်ကျမ်းစာတွင်သင်ဖတ်ရှုရသည့်အမှန်တရားများသည်သင်ကိုယ်ပိုင်အတွေ့အကြုံ၏လက်တွေ့ဘဝထက်များစွာသာ၍ကျွေးဝသောကြောင့်သင်သည်စိတ်ပြည့်အားလျော့သွားနိုင်ပါသည်။သင်၏တတ္တာတလျှောက်တွင်ဘုရားသခင်၏တကူတော်ကိုအလုတ်တွင်သင်မတွေ့ခဲ့ဘူးပါကဘုရားသခင်၏တကူတော်၏ဒုတိယတန်းစားအသိပညာ၌အခြေမချပါနှင့်။သူတစ်ပါးအတွေ့ကိုယ်တော်လုပ်ပေးခဲ့သောအရာ၌ဝမ်းမြောက်ခြင်းရှိပါ။ယေရှု၏ဆုတောင်းချက်မှာသင်၏တတ္တာနှင့်အတွေ့အကြုံမှာဘုရားသခင်နှင့်သူ၏တည်ရှိခြင်းကိုသင်သိရှိလာစေရန်ဖြစ်သည်။သင်မကြုံတွေ့ခဲ့ရသောကြောင့်ကျမ်းစာထဲတွင်ဖော်ပြထားသည့်အတိုင်းဘုရားသခင်၏တကူတော်ကိုမလျှော့ချဖြစ်ပါနှင့်။သင်၏အတွေ့အကြုံကိုတမန်ကျမ်းစာ၏အဆင့်သို့မြင့်တင်ပါ။သင်၏အတွေ့အကြုံအဆင့်သို့တမန်ကျမ်းစာကိုမလျှော့ချပါနှင့်။ဘုရားသခင်၏မေတ္တာ၏ပထမတန်းစားပညာမှာမရက်တန့်ပါနှင့်။သခင်ယေရှုကဘုရားသခင်မေတ္တာ၏အလျာအနံအနက်အမြင့်ကိုတင်တွေ့ကြုံခံစားရပြီးတင့်အတ္တတာ၏တစ်နေ့ပြီးတစ်နေ့၏အတွေ့အကြုံတွင်ဘုရားသခင်၏ပြည့်ပြည့်စုံ၍အဆုံးမဲ့မေတ္တာ၌တင်ပျော်မွေ့ရပါမည်အကြောင်းဆုတောင်းပေးခဲ့သည်အကယ်၍တင်သည်မကြုံတွေ့ဖို့သောကျမ်းစာ၏အမှန်တရားများရှိသည်ဟုခံစားနေရပါကထိုအမှန်တရားကိုတင့်ရှိမောက်တွင်ထား၍ထိုအမှန်တရားကိုတင့်အာနိစဉ်တွေ့ကြုံခံစားခွင့်ပေးရန်ဘုရားသခင်အားတောင်းလျှောက်ပါ။သူ၏ဂတိတော်ကိုလက်ခံရရှိရန်သင်လွတ်ဆောင်ရန်လူအမည်ပြုပြင်ပြောင်းလဲမှုတစုံတရာရှိမရှိဘုရားသခင်အားမိလျှောက်ပါ။ဘုရားသခင်၏ဂတိတော်များကိုလက်မလွတ်စေပါနှင့်။၎င်းတို့ကိုအပြည့်အဝတွေ့ကြုံခံစားရသည့်အချိန်ထိဆွဲကင်ထားပါ။ထိုဂတိတော်များ၌တည်ရှိနေပါ။